Hello မင်္ဂလာပါခင်ဗျာကျွန်တော်တို့ Recon Channel မှာကြိုဆိုလိုက်ပါတယ်နောက်တဲ့ဗီဒီယိုများအတွက်လည်း Channel လေးကို Like and Subscribe လေးလုပ်ပေးသွားပါဦးเนาะ水满个杯，都咱好东西，这帮咱们会。好的。收了主要给干了免费。免费呀！别往上吃饱了这个，把老别讲了说，俺唱票。加油呀！老一牛肉。什么跑喽？好了，ဒီကျွန်တော်တို့အမျိုးတော်ခဲ့တဲ့လူပညာရှင်အကုန်လုံးလူပညာတဲ့အကုန်လုံးစုံစည်းရပါဗျာ။ဟုတ်ပါဗျာ။ဆက်လာခြင်းစုံစည်းမှုပဲဗျာ။ဟုတ်ပါဗျာ။ကျွန်တော်စုံစည်းမှုမှာဒီလိုရိုက်ကွင်းစပြီးတော့ပိသက်ကိုပျော်ပြဖို့အတွက်မပျော်ပြခင်က3-4လလောက်နားပြီးမှပြန်စ။ဟုတ်ပါဗျာ။ဟုတ်လား။ဒါကြောင့်ကျွန်တော်စောင်းပုတ်လေးလိုပဲ။ဟုတ်ကဲ့။နောက်ရင်းမျိုးတော်ရွှေမန်းဖို့လင်းကားစောင်းပုတ်နောင်ရင်မြို့တော်ရွှေမန်းဖို့အလင်းကားဆောင်ဖို့ကောင်းတယ်အလင်းကားမြေတော်စမ်းတော့တဲ့စမ်းမီဝီရဲ့ခိတဲ့ခိအလင်းကားမြေတော်စမ်းတော့တဲ့စမ်းမီဝီရဲ့ခိတဲ့ခိရပါပြီအဲ့လိုပဲပေါ့နော်ဒါကြောင့်မလို့ဆိုတော့ရှင်မိတ်ဆက်ပေးနေတာကတော့ကျွန်တော်တို့မာလာမြိုင်မိသားစုဟုတ်ကဲ့အရန်ကျေးဇူးတင်တယ်မှန်ပါဗျာကျွန်တော်တို့ပြန်ကောက်ဝင်ပေးတဲ့ဒီမာလာမြိုင် groupအင်အားစုမျိုးရိုးစစ်သက်လာရဲ့ရွှေမန်းသမင်လိုပဲ1989ခုနှစ်ကစခဲ့တယ်မာလာမြိုင် group ကအခုဆို2020ရောက်ပြီဘယ်နှစ်ရှိပြီလဲ32နှစ်ရှိပြီဟုတ်တယ်နော်ကျွန်တော်တို့နေရွှေမန်းသမင်ကလည်းနှစ်ပေါင်း100ပြည့်နေပြီဟုတ်ကဲ့ဟိုမာလာမြိုင်ဆိုတာ32နှစ်ရှိနေပြီ32နှစ်ရှိနေပြီဗျအတွန်းရှိတည်တက်လာတဲ့မျိုးရိုးတွေစစ်ဆက်ပြီးအလုပ်လုပ်ခဲ့တာဒါပထမဆုံးချိန်ပဲဗျာဟုတ်ပါဘူးရိုက်ကူပြီးကြတဲ့7 set creation လဲကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါဟုတ်လားဒါကြောင့်ကျွန်တော်တို့အမှုပညာအင်အားမှာဟိုနှစ်ပါးသွားဆိုနှစ်ပါးနဲ့တူအောင်တောင်းလေးလုပ်လို့ရမယ်တောင်းတယ်ဟောစတေခန်းကတော့ကိုတန်းစောဟုတ်ကဲ့ဒရိုက်တာကတော့ဟန်စာမိုးဝင်းကိုအောင်ကျော်ထွန်းဟုတ်ကဲ့နော်ဒါလေးကကျွန်တော်ရဲ့ကျေးဇူးရှင်ကြီးများရောဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးရှင်နေတက်လက်စီပါဗျာတက်လက်စီပါဗျာဒီနေ့ကကျွန်တော်လဲလေဟုတ်ကဲ့ခုနလေးစဆိုရတော့ဗျာဟုတ်ကဲ့ရာတတော်ရှေရပါပါဗျာတင်မောင်းပြစ်တာချင်းအောင်ဆွဲရအောင်နမိတ်ကိုဆောင်ရွေးမှန်ပါဗျာလက်ရချုံးမြေချမ်းသာစေချမ်းသာစေပန်းကြရင်ညောင်ရခုနေအောင်ရတို့ခေါ်ဆိုမှုများချွေအမြုပ်မြုပ်ရောက်သည်များမြောက်စားရတွေဘုံဘုံကြောင့်မှတောက်ကြောကမတွေ့ကိုယ်စနဲ့ဖြစ်လာပြီလေရွှေမရဲ့ချက်တယ်တင်မောင်ပွဲနှွယ်ပြောနေရှိပါဗျာဟုတ်လေဥဒုတော်ခင်ဗျာဆိုင်ဥဒီလုံးခင်ဗျာဥနေတော်ကြီးရဲ့ရောက်ဆရာကြီးရဲ့တာချကောင်းဝိတေချက်ပေါက်ချစ်စုံစမ်းချက်ပေါက်စမ်းတော့ချက်ပြီးမှပေါက်တာချက်ပေါက်ဟုတ်ကဲ့မချက်ရင်မပေါက်ဘူးမြစ်တာမြင့်ဟိန်းကိုတင်မောင်ဆက်မျိုးကိုနဲ့ကိုတီလေးငါးလုံးတူတူပဲငါးလုံးတူတူပဲမြင့်တင်းဟုတ်တယ်လေဟုတ်တယ်လေတာမောင်အဲ့ဒါပဲကြခိုင်လေးတင်းတောင်ပြီးမောင်တော်မယ်ကြီးလေပြောမယ်ခင်ဗျလေဘူးဒီလက်မမေ့နေတာဘူးဒီမထင်ဘူးဘူးဒီမထင်ဘူးတင်တော့တကယ်ထွက်လာပြီဆိုရင်ဟုတ်တယ်ကိုစမေမျက်နှာလေးကိုကြည့်ဥပန်းဝင်အော်မဝင်ဆုံးပြီပေးရအေးလေကိုရဲ့ဘူးပြောရအောင်ဟလားပြောတယ်ဗျာပြော
ပြောတယ်လောက။ဒီမာလာမြန်နဲ့ဒီလိုလုံးလုံးမှဖြစ်တဲ့အတွက်နှစ်ပါးကိုတမစင်တိုင်းလူရှိတော်များနှုတ်ဆက်တယ်။ဟုတ်ကဲ့။အပရိကခုနောက်ပြောတယ်။ဟုတ်ကဲ့ခင်ဗျ။နှစ်ပါးသွားဆိုတော့ချစ်ခန်းကြိုက်ခန်းဖွဲ့အောင်ပဲဗျာ။ဟုတ်ကဲ့။ဒါကျွန်တော်တို့ဒါအိမ်အောင်ရှိပြီးသားလူတယောက်တော့ဒါအကုသို့ပေါ့ဗျာ။ဒါပေမဲ့အကုသို့ဆိုလဲအကုသို့ကိုပဲငရဲယူလိုက်တော့မှာဗျာ။ဒါလဲလေချစ်စရာပါလေ။အော်မြတ်တာမြပင်းနေ။မြတ်တာပေးလို့ချစ်ပြီးသားပါမောင်လေးရဲ့။အဲ့ဒါလည်းမကြားကြဘူး။လုံးလာလေးလာတော့နားလာ။လာအိုးဘာရဲ့ဟုတ်ကဲ့မင်းသမီးခေါ်တာဟဲ့ဂျပန်ခက်ကလက်ကြံခေါ်ရတယ်နော်ဒီအမဆိုရင်ကျွန်တော်တို့ဖိုးရွှေမဦးတင်မောင်လက်ထက်ကဟာမဟုတ်80ကျော်ပါဟုတ်လေဖိုးလက်ထက်ကမင်းသမီးတွေရှိခဲ့တော့ညာလဲဖေဖေတို့လက်ထက်ကဒါဖေဖေတို့ဦးလေးဦးစိတ်ကျွန်တော်တို့ဦးမမင်းတို့တွဲခဲ့တဲ့အမမယူတဲ့ကျန်ဟုတ်လားရှင်မရှင်တော်လေးရတဲ့ဒီအထွေးချီလိုက်တဲ့မေဝေလိုလိုမဲ့မလိုလိုနေသားနေတာခုလေးနော်မကြိုက်ဘူးလားပြည့်စည်သေးဘူးမပြောပါနဲ့မပြောပါဘူးဗျာမပြောနဲ့လေမဟုတ်ပြောလေပြောပြမယ်လေမျိုးလုံးနေရနော်မင်းသားကြည့်မယ်ဆိုရင်သူ့ယောက်ျားကြီးကိုနေကြော့နော်ရှောင်းကြည့်တာစီးကြောအဲ့ဒါကြည့်တာကိုပြရောမဝင်လာတော့နေကြောမင်းကလည်းကောင်မလေးမင်းကြည့်နေတာမင်းပါစားမဟာလို့ပါစားဟာရဲ့ကောင်မလေးကပါတယ်စမ်းမှာမလားကွာဒီခန္ဓာကိုယ်နဲ့စဉ်းလဲစဉ်းစားကြပါမယ်စိတ်ပါမယ်အော်စိတ်တွေပါလာမယ်အထွေးချီလိုက်တဲ့မေမဲ့မလို့လို့ဝင်မလို့လို့မိုက်တယ်ကွာရေသမိုက်ဟာမိုက်တာတော့ဟိုပဲလှဲလိုက်တာရေသမိုက်တော့တောက်လိုက်တာမဲ့မလို့လို့ဝင်မလို့လို့အဲ့ဒါမျိုးမြင်ရတော့အိမ်ကမရေကိုဓမ္မရုံနဲ့သာခုတ်လိုက်ချင်ဝေးကြားရတော့မင်းခေါက်ကြမလို့ဟာဒီကကိုတင်ပုံစမ်းမလို့ရသူ့မိမကိုတင်စားတာအော်ကိုမိမတော့ကိုထင်ကြတာပဲဘယ်သူနဲ့ထင်တော့ဟာလည်းကမိမငါထင်လေဘယ်သူနဲ့တော့ငါလည်းတစ်ခါပဲလာတာဝင်မလို့လို့မဲ့မလို့လို့နဲ့သူမျက်နှာလေးကတန်တန်အလုံးရကလေးကတော့ခံရရှင်းရှင်းပြပြလေးလေးဝါဝါတွဲတွဲတနနဲ့ပြောင်းဖျောင်းကုန်လည်းမမီဒီဖျောင်းရုပ်သူလေးမမီဘူးဟုတ်တယ်ဗျာအဲ့လိုဖြစ်ဒီဖျောင်းရုပ်သူလေးနဲ့နောက်ကအမွှေးတိုင်းနဲ့တွဲလိုက်လိုက်တော့ပြီးသွားပြီပျော်ကြသွားမှာဖြစ်သွားတော့ဖျောင်းကုန်လည်းမမီတကြီးရွှေကလေးနဲ့တူလို့ရဲတကြီးရွှေကလေးတွေနဲ့တူလို့ပါပဲတင်စားပေးတာအဲ့လိုအချက်မှာတင်စားလိုက်ခါမှာဖိုးဖိုးရဲ့လမ်းစဉ်တိုင်းပေါ့နော်ဟုတ်ကဲ့အဲ့ပေါ့ဖိုးရောရွှေမန်းသပင်ကိုထူထောင်ခဲ့တဲ့နှစ်ပေါင်းများစွာဖိုးတို့ဖေတို့ကျွန်တော်ကြည့်ရတာဟုတ်ဖိုးတော့ကျွန်တော်မမီပါဘူးဗျာဖေတို့စီကပြန်ရတယ်ဖိုးရဲ့ပညာနဲ့ကျွန်တော်တို့လှုပ်ခဲ့ရတာဟုတ်ကဲ့ဖိုးဆိုမင်းသမီးတယောက်ကိုနှစ်ပါးသွားဆိုတော့ချက်ပုံချင်းတွေကမတူဘူးဟုတ်ကဲ့အဲ့သူကအပြောသမားဆိုတော့အဲ့လိုစာသားပေးတာနဲ့ချက်လိုက်တဲ့ခါမှာမင်းသမီးကမကြိုက်ဘူးအဲ့ပေါ့အပြောပဲရှိပါတယ်လက်တွေ့ကြတော့မလားမင်းသမီးကဖြစ်လာမှာအပြောသမားကြီးဖြစ်လို့နေပေါ့ကွယ်မင်းတို့လေးတွေရောက်ရင်ဖွင့်လာမမီနိုင်နဲ့ထွက်ရလားဆိုတော့တော်လဲထွက်တော့မယ်အေးပေါ့ဘွဲမကရဲ့ကာလာတွင်မှာတော်လဲထွက်မယ်လို့စိတ်ကူးလိုက်မာလာမြိုင်ကျေးဇူးကြောင့်ရောက်လာတာဟုတ်တယ်ဗျာနော်အမှန်တကယ်3လနာပြီ4လမြောက်မှာငါသွားပြီငါဝတ်တော့ရှော့ပြီပေါ့ဘာကရှော့ဟောဆက်ပြီးတော့ခီးမသွားရတော့ဘူးလားထင်တာဘယ်ဟုတ်လဲမာလာမြိုင်ကူကြီးလို့ဖြစ်သွားပြီဟုတ်ကဲ့ဒီအဖွဲဒီအင်အားဒီလူစုလူဝေးအကုန်လုံးကိုအခုလက်ရှိမှာကြီးကျွန်တော်တို့က15ယောက်ထဲမပူ15ယောက်ထဲမှာဟုတ်လားအလုပ်လုပ်ကြတာဟုတ်တယ်ဗျာအဲ့လိုစီးကန်းနဲ့အလုပ်လုပ်တဲ့ခါမှာဟိုအဖွဲ့သားတွေအတွက်လည်းစောင့်နေအဆင်ပြေတယ်ဟုတ်ကဲ့နော်ကျွန်တော်တို့အတွက်လည်းအမှုပညာမသိငေါဘူးပေါ့ဗျာဟုတ်ကဲ့အဲ့ဒီအတွက်မာလာမြိုင်လည်းကျေးဇူးတင်တဲ့ကြိုးစားထပ်ပြောပြတာပါဗျာဟုတ်ကဲ့ဗျာအပြောသမားကြီးဖြစ်လို့နေပေါ့ကွယ်မင်းတို့လေးတွေကြောင့်ရင်တွေ့ရလားမမီနိုင်နဲ့ဒုနေထားမယ်ဝါကောင်နေ
လုံနေတော့ဒါကြောင့်မလို့ TikTok ကစားတာမဟုတ်ဘူးတော်တော့ပြီချင်းနေ TikTok ကစားတဲ့တချင်းလေးပေါ့ဗျာတော်တော့ပြီချင်းနေတော်တော့ပြီချင်းနေတော်တော့ပြီချင်းနေဘုရားမြတ်စွာတော်မှာတာတဘာရကမှာတရားဘောနာပြပါလို့တောထွက်တော်မူရှာတော်ပြီကွယ်တမ်းပြီကွယ်လွတ်အောင်ယုံလို့မယ်ဒါတွေကိုခေတွဲရင်မောင်မအခက်တွေ့မယ်တော်ပြီကွယ်တမ်းပြီကွယ်လွတ်အောင်ယုံလို့မယ်ဒါတွေကိုခေတွဲရင်မောင်မအခက်တွေ့မယ်မရလာရရဲ့အားချစေတရားရပြီကွယ်ကျွချိန်တမ်းပါကွယ်ဟဲ့ချစ်စရာလေးလား ငါကိုရက်ခိုင်းပြီးတော့ကိုအောင်တော်ထိုးထုခိုင်းမယ်ထုခိုင်းပါတော့ဘပူရှင်းရှင်းပြောရှင်းရှင်းပြောကွာမင်းထုခိုင်းမယ်ဆိုတော့ငါငယ်ပဲတော့ဘပူအိုးလာပါဦးသူ့ရက်ခိုင်းပြီးတော့ကိုအောင်တော်ထိုးထုခိုင်းမယ်သူမအောင်တော်မိမရဲ့စီပြပါဦးဘပူတို့ကိုပြောတာနော်အဲ့ကြောင့်သူတို့အသက်ကြီးမယ်မပျက်စီးသေးဘူးဆိုကြပြမနေပြန်မနေအသက်ဆိုအမ90လောက်ရှိမဟုတ်အဲ့တော့မတ်တဘလောက်ရှိဟာတကယ်ကျစရာလေအသက်လေးဝေးလိုက်တာမ35နှစ်ပဲရှိတယ်အဲ့လိုမူတာလေးကငါအဖွားနဲ့သွားတူတာဟောမင်းဘာတော့လဲအတော့တော့ပြောမှာအတော့ခေါ်တော့ပဲပုံရွေးကြတာပါတယ်တခါကြလို့ရှိရင်မင်းသမီးတွေဆိုတာလေဟောပေါ့ငယ်ငယ်လေးတုံးလို့ရတယ်လို့ကြီးချစ်ကြီးရကောင်းတယ်ဟုတ်တယ်ဒါရှင်းပြောဒီလိုရေမျိုးချစ်တာတက်ကယ်မလဲမရှိတော့ဒါမျိုးကဟိုရှင်းပြီနောက်ပြီဟုတ်တယ်ဟောကျွန်တော်တို့မတက်တဲ့ပညာတွေအမားတို့ပဲပေးတာကျွန်တော်တို့အရင်တော့ဖိုးဖိုးတို့ဘယ်လိုချစ်ခဲ့လဲပါပြောပြတယ်အဖေတို့ဘယ်လိုကခဲ့လဲဆိုတော့အမားတို့ပဲပြောပြတယ်အဲ့တော့တက်ကြီးချစ်ပေါ့ဗျာအသက်ကြီးချစ်တဲ့အခါမှာကလမတ်ဆိုတော့နည်းနည်းတယ်ဟာပေါ့ဟုတ်တယ်ချာကြီးဘူးလေသူကသွင်းတယ်တောင်းရကြီးလည်းပါတယ်ဟဲ့တောင်းရကြီးပါလားတက်ကြီးချစ်လေပေါ့ဒီမိန်းကလေးနဲ့ချစ်တယ်ဆိုအမနဲ့ရွယ်တော့အမဒီလိုကတယ်ရှိတ်ကမင်းသားရဲ့ကကျွန်တော်တိတ်ကချင်တာလာပါလိမ့်မယ်နောက်ပတ်ကြလို့ရှိရင်ကျွန်တော်ဒီတပားသွားပြီးတော့နောက်တစ်ပတ်ကြလို့ရှိရင်ဒီလိုတပားသွားမဟုတ်စေရတော့စိတ်ချပုံစံပြောင်းအောင်နောက်တစ်ပုံစံနောက်ဘလို့တပားသွားလာခဲ့ဦးမယ်ဆိုနောက်တစ်ပတ်ကြရင်လည်းပြီးခံစားပေးပါဦးပုံစံတစ်မျိုးထက်လာအောင်ပါမာလာမြိုင်နဲ့ပတ်သက်ပြီးမာလာမြိုင်နဲ့လည်းဘလို့တွက်ဖက်ပြီးအလုပ်လုပ်နေဆိုတဲ့အကြောင်းပြောပြပါပြောပြပါနော်ဟိုမင်းသားတပားခိုင်ခိုင်မာမာရက်တည်ဖို့ကမျိုးဩဇာကောင်းဖို့လိုအပ်တယ်ဟုတ်တယ်နော်ကျွန်တော်တို့က generation ကောင်းခဲ့လို့ဒီလိုရက်တည်နိုင်တာလေမှန်တယ်မာလာမြိုင်လည်းမျိုးဩဇာကောင်းခဲ့လို့ဒီလိုရက်တည်နိုင်တာမဟုတ်လားအဲ့တော့အသက်ကြီးတဲ့လူရဲ့တန်ဖိုးကိုကျွန်တော်ပြောပြမယ်နှစ်လာတွေချိန်တန်ပြီးမချစ်ရရဲ့မနေနိုင်ပြီနှစ်လာတွေချိန်တန်ပြီးမချစ်ရရဲ့မနေနိုင်ပြီငါလည်းတူလေးချစ်ဖို့လူမတရားမသိနိုင်သည်ဘာပဲပြောပြောဆိုတင်းချစ်မလို့ကင်းကြရဲ့ဘောရဲ့ချစ်တော်လီရှေ့ကတော့မင်းသားမင်းသမီးတွေအကလေးဟဲ့ဟုတ်တယ်အသက်ကြီးမှချစ်တဲ့ကြီးကြီးကလေးရောသူတို့ငင်းညောင်လေးကောက်သွားခန့်ခန့်ရရလေးကျွန်တော်လက်ထက်တိုင်နေမဟုတ်ကျွန်တော်တို့ရဲ့အငယ်လေးလက်ထက်တိုင်အောင်အဲ့လိုအကမျိုးဆွဲသွားသေးတယ်ဟုတ်တယ်မကြီးနောက်တစ်ယောက်ဘယ်သူလဲကောင်းလေးဟဲ့ဒါလေးရှိသေးတယ်ခလေးဆိုဘုံတော့ညံ့ခဲ့မို့ရသားလေးတော့ဒါလေးတကြီးချစ်လေးလည်းသူလုပ်ပြလိမ့်မယ်နော်မိုင်းလေးပေးလိုက်ပါ
မင်းသမီးလေးကြောက်ရ ဟေးပေးလိုက်ကြတဲ့ ဒီလေး မိုင်းချစ်မလားကွယ် ချင်းနေတော့ချင်မလားကွေချင်မလားကွေတော်လို့မရမင်းသမီးတော့ချင်မလားဩဒီက ဟဲ့ဒီဘက်ပြောင်းဟဲ့ပေးလိုက်တယ် ချင်မလားကွေသူကင်မရာပေါ်ပြရတယ်လို့ ချစ်မ နေဦးလက်ကဝင်လာတယ်နန်းကေဝေးတော်လို့မပြောလက်ကဝင်လာတစ်ဖက်ကလက်လိုက်ချင်မလား အလေးကွာဆန်းလာစောတာပေါ့ ကွေ မှတ်တယ် ဘိုးမလေးတော့မင်းပူတော့ဒီလိုဖြစ်နေမှာမရဘူး ညင်သာသာလေး ညင်တက် နေဦးခဏနေဦးပြောလဲနားမတော့ချင်မလားသူ့ဝင်လာမယ်စောင့် ရ တာမသိတယ်တာသဘောမပေါက်လိုက် နေဦးနန်းကေဝေး ဘောမပေါက်လို့ပဲ ဝိုင်းနှစ်ပေါင်းလို့ဆိုတာမင်းသားနဲ့မင်းသမီးကလေးနဲ့မရလို့ပဲကိုတို့ရဲ့ ဟုတ်တယ်ဟုတ်တယ် ဒါကြောင့်မို့ကျွန်တော်ရဲ့မရလေးကိုကျွန်တော်ကတင်စားကျင်သေးတာဗျ ရကျင်တယ်ဗျာ တင်စားချင်တာလား ဟုတ်ကဲ့ကိုတင်စားကျင်တယ်ဗျ ဒီကမလဲ ဟုတ်ပါနဲ့လေတနခါလာဝဝဘာမလေးမလို့အချစ်ရှိန်ရှိန်ရောင်မောင်းကိုကြီးတော့တက်ချင်လာတော့လက်ဖြားကတန်နေအောင်လှမဆောင်ဘူးအခေါင်မင်္ဂလရွှင်ပြလို့ဒူရိယဝဒေဝဣဇာဒေဝစရာလှပိုင်ရှင်နတ်သမီးလေးလို့ပါလားလို့ ဟာကောင်းလိုက်တာကွာ ဘာဆိုင်လို့လဲဘာဆိုင်လို့လဲ မိုက်တယ်ဗျအဲ့ဒါလေးသဘောကျမယ်လာမယ့်နေ့ကျရင်စာချက်ပြီးငါမင်းသားကောက် ဒီလောက်ချစ်စရာကောင်းတဲ့နတ်သမီးလေးတစ်ပါးတော့လှတယ်ကျွန်တော်ရဲ့မယားလေးကိုလေနှစ်တွေလတွေဘလို့ပဲပြောင်းကျွန်တော်ကတော့အချစ်တွေရော့မသွားဘူးကိုလိုရဲ့ ဒါပေါ့ဗျာ ဒီကြောင့်လို့ကျွန်တော်တချင်းလေးနဲ့တင်စားပြီးကောက်တာချင်တယ်ဗျာ ရကျင်တယ်ဗျာ ဗျာ နှစ်လရီချိန်တန်ပြီးမချစ်ရရင်မနေနိုင်ပြီနှစ်လရီချိန်တန်ပြီးမချစ်ရရင်မနေနိုင်ပြီခင်သေးတဲ့သူလေးချစ်မို့လင်ဝတရားမသိနိုင်သည်ဘာပဲပြောပြောစွတ်တင်းချင်ပြီမလွတ်ကင်းတဲ့ဘဝရဲ့ချစ်တော်လီ ကောင်းလေ အကြီးကြီးလေးပေါ့လား ဒီကရှိတာပဲ ရလာငယ်တက်ငယ်တက်လက်ချက်လေးအဲ့ဒါတော့လက်တန်းလေးချောင်းမပေးရ လက်တန်းလေးနဲ့ နှစ်လော်ရီချိန်တန်ပြီမချစ်ရရင်မလဲနိုင်ပြီနှစ်လော်ရီချိန်တန်ပြီမချစ်ရရင်မလဲနိုင်ပြီရဲ့သူလေးချစ်ဖို့လင်ဝတရားမသိနိုင်သည်ဘာပဲပြောပြောဆိုတင်းချစ်မလို့ခင်းကြဘဝရဲ့ချစ်တော်လီတော့ တခင်းနဲ့တခင်းကိုစနစ်ကြကြနဲ့ချစ်ပြနေတာဗျာဟုတ်တယ်ဗျာဟုတ်တယ်ဗျာ ကဲမင်းသားလေးမမလည်းအလားဆုံးမင်းသားလေးငါကငါပြောတာပါရောဟောလာကြည့်တယ်ကိုစိုးသူနဲ့တူတယ်နှကောင်းပြောတာကိုစိုးသူနှကောင်းလေးနဲ့ချစ်စရာလေးဟာတော့မှလည်းဘာစားလာလဲမသိဘူး နှခမ်းကြီးစားတာလို့ ကင်ကြီးလေးကမျက်နှာလေးနဲ့တကယ်ဒီလိုမင်းသားလေးじゃလိုအပ်တယ်ဆိုတာကျွန်တော်တို့ရဲ့မြန်မာအမျိုးသမီးဆောက်ရှောက်ရေးမှာဆောက်ရှောက်လာရှင်းတို့တော့ကိုစိုးစိုးတော့မယ်ရှင်းတို့အဲ့မှာညီလေးကဘာလေးနဲ့ရှင်းမယ် တော်လေးဝင်နေမရသေးလေးနဲ့တူနေပါလားဒါကြောင့်မလို့အမေယာဂိတ်ဒီမရီတမူလာရေလို့တော်လေးဝင်နေမရသေးမိကိုမောင်ကြီးချစ်မနိုင်နေ ကောင်းတယ်ဗျာကြည်
သွားတာအမရတော့ကိန်းကနေမြည်တယ်ကိန်းကြီးအမေရကိန်းကြီးအမရတော့ကိန်းနေမြည်တယ်ဟုတ်ဒါကြောင့်နေလာတွေဘလောက်ပဲပြောင်းပြောင်းမောင်ကြီးကချစ်နေမှာညီမလေးဒါကြောင့်မလို့နေလာတမ်းမီမချစ်ရရင်မနေနိုင်နီးနေလာတွေချိန်တမ်းမီမချစ်ရရင်မနေနိုင်ခဲ့သေးတဲ့သူလေးချင်မုံလေးဝန်တီးနိုင်နီးဘာပဲပြောပြောဆိုတင်းချင်ဘလို့ကဲဘောရဲ့ချစ်တော့လီဟေးအလေးကစမ်းရည်မိုးမေဟုတ်ပါချစ်စရာလေးဗျာဟေးမိုက်တယ်ဗျာချစ်စရာလေးလာနော်ဒါကျွန်တော်ပြုစုပြောထောင်ပေးတာပါဟုတ်ကဲ့ကျွန်တော်ဟိုမာလာမြိုင်ရောက်လာတဲ့ကကျွန်တော်ပြုစုပြောထောင်လိုက်တာအဲ့လိုဖြစ်ကုန်တယ်နောက်အခုအရွယ်သုံးပါအရွယ်ချစ်သွားကြတယ်ဟိုကဒီမှာအရက်လေးကြည့်လိုက်စင်တူရှိတယ်တင်းတင်းလေးရှိတယ်ဟုတ်တယ်ဒီကလေးမလေးတွေဆိုရင်မာလာမြိုင်ကျေးဇူးကြောင့်3-5ကတော့ပြောရတယ်ဆိုတာမာလာမြိုင်ဒီက main sponsor ပေးထားတာဟုတ်တယ်လေအဲ့တော့တကယ်လဲအောင်မြင်ဒီကလေးမလေးဆိုသူ့တို့ရောမှာကောက်ဆိုင်နေတာဟုတ်လားကောက်ဆိုင်ဟုတ်တယ်မင်းသမီးပါဟုတ်တယ်လာဟာကိုရဲ့ဒီမင်းသမီးလေးရရင်တော့ကျွန်တော်လိုချင်တယ်ဗျာဘာဖြစ်လဲကိုဟာရေးတော့ရောက်ပတ်တယ်မီးရဲ့ဆိုငါဘိုးကြီးနဲ့ထိပ်ပြီးပြေးလို့ရတယ်တင်းတင်းလေးခုခေတ်ကလူကြီးနဲ့လူငယ်ချစ်နေကြတဲ့ခေတ်ဟုတ်တယ်မာလာမြိုင်ရဲ့ဗီတာမင်အော်ဒါကျဲပြီးတော့ရှင်ဒီကောင်မလေးဖွာလာတော့ဟာတကယ်လားလေသူ့ယောက်ျားမြင်မျက်နှာပြတ်မှာနော်သူ့ယောက်ျားရှိရင်မျက်နှာပြတ်မှာနော်သူ့ယောက်ျားမြင်လောက်ပြီးပြတ်သူ့ယောက်ျားမျက်နှာပြတ်နေတယ်ဘယ်သူကသူ့ယောက်ျားပြတ်တာ2ယောက်တော့ပြတ်တယ်နင်ကလင်းကြီးလားငါလင်းကြလားပြောအဲ့ငါလင်းကြီးတော့ပြောပြီးနင်နောက်မှလာတဲ့သူငါလင်းကြီးလုံးတယ်အဲ့ဒီငါလည်းဒီနေ့ကလူကိုမလေးကတယောက်တည်းဟုတ်ပြီလောက်တကယ်ပေါ်ပိုင်းယူငါပေါ်ပိုင်းယူမယ်ငါပေါ်ပိုင်းယူပြီးတော့ငါပွဲပိုင်းပြပါလို့ရှိရင်အိမ်ကိုပြန်ပြီးတော့မင်းသမီးလေးအပေါ်ပိုင်းလေးငါပါလာပါပြီလေငါပေါ်ပါလာတယ်အိမ်တယ်လောက်လိုက်တာဒီမှာလာပြီနော်ဒါလေးကြတော့လူငယ်လေးတွေဆိုတော့လူငယ်ချစ်လေးပေါ့ဒီခေတ်ကလူငယ်ချစ်လေးချစ်မှချစ်စင်ပြေတာနော်ချစ်တော်လေးလာအောင်ငါကောင်းထွက်လာပြီဟုတ်ပြီထွက်လာပြီဆိုတော့တယောက်နဲ့တွေ့ခိုင်းမယ်ဟမ်ဘယ်လိုပါနမောတူလေးလားနေအောင်နဲ့ကပ်ပြီးတော့ဟောပြမယ်ကဲဒါကြောင့်မလို့ကျွန်တော်တို့နေအောင်နဲ့တွေ့ဒီကကြာညီမလေးကနောက်သေးသေးလေးဆိုတော့နေအောင်နဲ့တွေ့လိုက်နော်ပြီးတကယ်လို့ညီမလေးတစ်ခုဖြစ်သွားရင်မလိုက်မယ်ထည့်ပေးမယ်နော်မဟုတ်ဖြူပေးပွားလာအောင်ချက်တော်လေးဟဲ့ပြောဒီကလည်းတွဲလို့ဖြစ်မှာလားမြိုင်ဝတ်တရားဒီကာမီလာပြီးဟဲ့မြိုင်မြိုင်ဆိုင်ဆိုင်ဟေးညမိုးရှိတဲ့အချိန်ကိုဒီလုံးဘာလို့လာအောင်တော့မလို့လည်းနေအောင်ခင်ဗျာကျွန်တော်မေးတယ်ရှိလို့မေးပါမေးကွာဟိုမှာကန့်အောင်အချိန်နဲ့လုံးလို့တေချာကြည်စမ်းကျုပ်မင်းကငါကြည့်ရမုံလေးကျုပ်လှရဲ့လားလို့သူ့ယုံနေတယ်မသိဘူးကွာပြန်အဲ့နဲ့တွေဗျာမကြိုက်တာတလန်းနဲ့တခီးတဲ့ဘလို့ပဲနေနေလေတရက်ွက်တဲ့နေပြီးတော့ကျုပ်ချောလာမသိဘူးလို့ကောက်ကောက်ကိုကြည့်လေ
ခင်ဗျာလည်းတအားတောက်တာပဲအန်တော့မှာမဲတောက်မလာနဲ့လို့ပြောတဲ့ဟာကိုမင်းကမင်းကိုယုံလို့ပြောတာမသိဘူး ကျုပ်ချစ်ဖို့မကောင်းဘူးလားမသိဘူး ဘလို့ဖြစ်ပြီးတဘူးဘူးဖြစ်နေတာတော့ ဘူးကွာ ခင်ဗျာမမောက်နဲ့ ပောက်တယ် မမောက်နဲ့ ပောက်တယ် ဘယ်လောက်ပေးရမလို့ 3000တော့ပေး အာနာတယ်ကွာ1500ပဲ ဘာလဲပြောတာမသိဘူး တကယ်မသိဘူးလေဘူးမမုတ်ပါနဲ့ ပောက်တယ်ကွာ မမုတ်နဲ့ ပောက်တယ် ဘူးမမုတ်နဲ့ငါသားရဲ့ပေပေကိုချစ်တယ်ဆိုပေပေကျော်ကိုချစ်တယ်ဆိုဟာမရိုင်းလားငါ့ကိုတော့လက်ကြီးနဲ့လုပ်သွား ဟေးမင်းညာရှိလို့ဖေအဖေသားဖေဦးမြင့်တာနဲ့တိ သိတယ် ရင်းနေ သိဘူး တိတယ်လည်းပြောမသိဘူးလေ မသိဘူးကွာမပြောချင်လို့ အဖေအရင်တော့အိမ်ကိုခဏခဏလာလေဟိုအိမ်လိမ့်စာတိတယ် မသိဘူး ဖေဘာဖြစ်တာလဲဒီမှာအားကွာပြောရွှေခုတို့တတိအဖေပြော live လွှင့်နေတာနော် live လွှင့်တာဟာမိသားစုတွေအကုန်လုံး angry ပေးရင်အဖေမရှက်ဘူးလား မသိဘူး ဘူးမပုံနဲ့ ပောက်တယ်ကွာ မပုံနဲ့နော် ပောက်တယ် ဘူးမမုံနဲ့ငါသားရဲ့ဖေဖေကိုချစ်တယ်ဆိုဖေဖေတောင်းကိုချစ်တယ်ဆိုဟေး ဒီလုံးရင်အဘောဆရာဆရာချစ်လို့ခေါ်တာဆရာပြေးတယ်ကြီးကမချောဘူးလားမသိဘူးငါမနေရဘူးလေဟဲ့မသိဘူးနောက်ကမတွေ့ရမသိဘူးနောက်ကမင်းသမီးကမလာဘူးလားသူတော့မသိဘူးကျွန်တော်မင်းမော်ကုန်းနဲ့မတူးလားဘာစမှုရောက်ပါဘူးဘူးမမုန်းနဲ့ရေချစ်လို့ချစ်တယ်ဆိုစကောင်းမိုင်များစင်မောရောက်လာကိုရခင်ဗျာကလေးနဲ့ခန်းခံပြီးတော့မပြောပါနဲ့လို့ကလေးတွေမေးတာဆိုလို့စိတ်ရှည်ရှည်ဖြေမှာပေါ့ခင်ဗျာလူကြီးဖြေပြီးတော့ငါပြနေပွဲအလကားပွဲမဟုတ်နော်ခင်ဗျာမိုးရာတီနော်တပင့်ပွဲတော့အဲ့ဒါဖြစ်အောင်ကျွန်တော်တို့ဥတီပြီးတော့မတယ်ပေးတယ်ခင်ဗျာဒီလိုကုမ္ပဏီတွေရှိနေကျွတ်တို့အနုပြန်သမားကြီးထမင်းစားအဲ့ဒါမာလာမြန်ကျေးဇူးမတင်ဘူးလားတင်တာပေါ့တင်တယ်နော်ဘုံနဲ့ငါသားရဲ့ပေပေကိုချစ်တယ်ဆိုပေပေလေးကိုချစ်တယ်ဆိုပင်မနေဗျခင်ဗျဘာပဲပြောပြောနော်ဟုတ်တယ်သစားကကသွားတယ်မင်းသားလေးတွေမလာဘူးလားငါကြမ်းမယ်မလာဘူးလားမလာဘူးလားသစားကအေးမင်းသားလေးတွေခက်ရှင်းအောင်မဆိုင်ရဘူးပါလေအာဟဲ့သစားကလေမင်းသားလေးတွေမလာဘူးလားဘုရားမောင်သားမမလာဘူးလား
စားဝါကြီး ဘူးဒီမှာသူကြမှာဘဲဦးသမင်းဆိုင်မှာရှာဖုံတွေမင်းချမ်းချီမန္တတခါရောက်ခဲ့ပြီဖဲရဲ့သူပဲနေမလည်းမသိတော့ခက်တွေ့ပြီမိရာမေးလည်းမိလေးစားရေချိုလို့ပြခုံပြီးမမီတော့ခက်သားလာသေးဝေအနောင်ကြီးညာကိုဒီနာမှာဝက်တကောင်မတွေ့မိဘူးလားမမလည်းပြောရှာဝက်ပြောက်သွားလို့ရှာကြည့်အေးဝက်ဖယ်ရောက်နေလည်းမသိဘူးမြင်းကြီးသားနဲ့လည်းမမြင်ကြအောင်ဆောင်သွားတာပဲဝက်တကောင်တွေ့ပြီလားရှာကြီးရောတွေ့ပြီလားမတွေ့ဘူးဘယ်ကဝတ်တော့ဟာငါတွေ့ပါတယ်ဒီမှာသေးနေတာဟာဟင်းမြေရောက်တဲ့ခဲလေးမရွှင်ပြနိုင်ဘူးအသက်ရဘွာလိုက်ခါဖို့အမသေးကုန်ကြထွန်းလောက်ကြလားတယုံပြရဝတ်ဒီမှာလာသေးတယ်ဝတ်ဒီမှာလာသေးတယ်ဝက်ကချောင်းစိုးနေတယ်ဝက်ကချောင်းမချုံနဲ့လေချောင်းမချုံနဲ့လေငိမ့်တယ်လေသေပြီငါဝက်သေပြီဝက်သားပေါ်ရောက်မယ်ဝက်သားခါချလားအေးစားဝက်သားပေါ်ရောက်မယ်ရေနွေးဖြမ်းမယ်ရှီလာနေတယ်ရေနွေးရလည်းကောင်းလိုက်တာအပြာနဲ့ပန်းရောင်နဲ့ဝတ်တယ်နော်ကဲမွေးရှင်မယ်ဖွေးချင်းမယ်မိကြီးပြင်းပြီမကျင်းသားလေလူမမိကွက်ကိုရှာသူမူရဲ့ဆရာကြီးမိကွက်တော့ရှာမနေနဲ့မိလာတယ်ဆရာကြီးရဲ့ဟေးဝါချင်းဆိုနေတာမွန်ဘူးလူကိုမပြေလဲမိတီချင်းပဲချစ်ပြီရဲ့ကိုစီစလို့လေချီးစရာဒီဖျားတီပိုလားချီးစရာမတည်ဘူးနေစေယုံစားမိကဲလို့လေဘာတချင်းလဲကွာလွတ်လေတဲ့မပြင်းနေမနာရှိပါစေတမွေမောက်ကျင်းနေမောင်းလာဟာပြတ်တာလည်းမသိဘူးရမနေနဲ့တယောက်ရဲ့လိုက်ရှိုးများဆိုဝက်ကရှားနေတယ်လို့ကဲဝက်သားတပိတ်သား4000နဲ့ရောက်မယ်ဟာအတော်ပဲစားခြင်းတဲ့လူတွေလာကြဟာအတော်ပဲမကြီးဟင်းပြန်နေမှလေဟဲ့ကပြောက်ချရေးကွာဟောမသိဘူးအပြာနဲ့ပန်းရောဝက်ထားတော့အမကြီးပေါက်ဖော်ဆိုတာဟာတီးရုပ်လေအော်တရုပ်လားဟုတ်တီးရုပ်ရဲ့အော်ဝက်တရုပ်လားဟုတ်တယ်အဖေလည်းတရုပ်ကိုလည်းတရုပ်ဆိုနှစ်ရုပ်ပေါင်းတော့1500လေတခါ3000ပေးမယ်လေပလတ်စတက်ကပါတယ်လေဈေးလျှော့ရောင်းလာတော့ဒီပြထဲပေါ့ပါတယ်လားပြောနေတာလေဟုတ်ဝက်သားရောင်းတယ်အတော်ပဲကျွန်တော်ဝက်နှစ်ရွက်လေးလူကျွန်တော်လူချင်းလို့ဒီပဲလူချင်းရလာပေါ့ဝက်နှစ်အမဟောလေနေဟောလေငါတကယ်လို့လေလားဝက်နှစ်ရွက်ရဟုတ်ဆရာကြီးအတော်ပဲစားနေစိတ်ပေါ်လာလို့ဝက်ဥစုံလေးပါပြီဥစုံတိုက်ကမခွဲရသေးဘူးဟောတခါတော့လည်းပါဥစုံဆိုရင်တော့ဒီရပဲလောက်ရမှာပဲလေဝက်ကအော်နေတယ်လို့ဝက်ကအော်နေတယ်ဝက်ကမအော်နဲ့ငိမ့်လေးမပွတ်လိုက်လေမပွတ်နဲ့မပဲခွဲပြီးမှယူပါလားတခါတော့ယူမယ်လောလောဆယ်နှိမ့်လို့မရအောင်စအိုးကကျင်းနေလို့ဖျဲပြီးတခါလည်းနိုင်ပေးဗျာထောင်ခဲ့ရဖိပြီးမှယူလို့ပါငါခွဲပြီးအော်လိုက်မယ်ပြီးပါဗျာဝက်သားရမယ်ဘယ်သူစားဟေးဘာလုပ်နေရလို့ဖြည်းဖြည်းပြောပါကွာလန့်လိုက်လား
ဘာလို့မလို့လဲ နေဝတ်သားပေါ်တယ်လို့ငါတင်းကြလို့ အေးလေငါဝဲချမ်းကထွက်ပြီးတော့ဒီမှာလာသေးတယ်ငါလည်းအခုမှတွေ့တယ် အေးအဲ့ဒါလေးငါလေးပြောငါပြောချင်လို့ ဘာပြောမလဲ ဟောရှာပေးတယ် ငါတော့မနဲ့ရှာနေရတာဘယ်သွားရှာမလို့ အော်ကဲဒီကိတ်ကိုသွားဖို့ ကဲဒီကိမှလည်းအသိရှိမှကောင်းတယ်ဒီစိမ့်နဲ့ဆိုပြက်သလားတက်ပါဦး ကိုနေကဘာပြောနေရလဲ နေရလဲဘာပြောလာလဲ နေကငါဝတ်ရှာပေးတယ်လို့ပြောနေတာ ဒီအဲ့လိုပြောပါလားချင်းချင်းနေရှာပေးသားမှဆိုတော့ဟိုကိစ္စလို့ဒီကိစ္စလို့ ဒီကိစ္စလေးကိုခုတည်းပြောကောင်းတယ် ရှာတော့ ဒီတရုတ်ကဟိုကိစ္စနဲ့တည်ဘကမုတ်တယ် ကြောက်စရာကြီးရဲ့ ဘာဖြစ်လို့လဲကွာ ကိစ္စရဲရဲနဲ့ကျွန်တော်ကကြောက်တယ် ဒုက္ခကပဲကွာနည်းနည်းအုပ်သွားပေါ့ ဟုတ်ပါလား မင်းဟာနဲ့အုပ်သွား ဘယ်ဘာတော့ ကိုလေးမရှိတဲ့ပဝါနဲ့အုပ်သွားလို့ပြသွားဟုတ်ပြီရပြီဒီနေ့တော့ဝတ်သားရောက်ကောင်းပြီရောက်ကောင်းပြီဝတ်သားရမယ်ဟဲ့ Hey, ya era puto lo puedo estar corpi. Pa voy a libre con la mano. Hey, nó lâu Nalo la. Nalo, mania ba thuyết rồi. Mania tâu. သုံးလေး Tông đi. Nhắn đi bạn tâu tiết số. Ê, hốt đi. Bà bá đi làm gì đi quá. Ba Nalo. Hốt đi. Nalo về. Ồ, quay tên Nalo. Quên Nalo. Tên Nalo nó. Chuyện khỏe mẹ quá. Đi luôn nhà đi. Quê, chi tiêu. Mà lẽ quá. Hồ, quên là lê bê bà. Quên lên là. Quên là. Xuê bù nó mà tôi Xuê bù đi. nó mà bây giờ xuê bù. Hồ lê. Quên là. Quên là sao mà la. Sao là bó. Dạ. Đi bắt là mà chạy bù bắt là phiêu bù. Ô bên đây có lưu chiến đi là. Này cho ngỏ nó. Nó sao nó. Này cho. Dạ. Dạ bị. Ok. Xin phía vi. Tí này là dùng con vi. Bà sáng đó bí mà xem mẹ quá. Ê, kỳ lạ là điều. Bà lẽ quá hả? Bà kỳ lạ là điều. Bà lửa. Thằng quá ta bộ đi lại đi. Ê, cho nó nhớ cùng đi về. À cô lê vi lẽ đấy mà con này nó dưới thì không chi rồi. Quay chỉ lao giảm này ta cho nó một bóng mà này đó. Dạ. Dạ. Xin bì bì. Mà mấy mà đi. Ê. Quất nhiệt lùng thì bố chạy. Quên nhiệt lùng thì bố chạy chỉ là vậy. Mà ổ lên đi. Quất cả. Ổ lên đi. Nè ngon là vì chạy làm chạy là. Ê chạy mẹ xuống ngập phía bên lùng. Dạ. Dạ quên nhiệt lùng vậy. Ê. Ê nó mà xin mẹ. Mà cũng mà chạy ra xin câu mà bì. Hi đùa cái ngao quá. Tủ mà lấy cái. တမီးကိုလေဝမ်မီလေးတစ်ချောင်းလား ဟဲ့ ဝမ်မီလေးတစ်ချောင်း ဝမ်မီ ဟုတ် ဝမ်မီလူချင်းနေစတော့အကြောင်းတစ်ခုခုတော့ရှိရမယ် ဟုတ်တယ် ဟုတ်ပြီ အချီရှိလို့တို့စားခြင်း အော်ဟုတ်ပြီအချင်းနဲ့တူစားမလား ဟုတ်တယ် ရလာပါမီလေးရဲ့မီအတွက်ဆိုရပြီလားဝမ်မီလေလားဝမ်မီလေလားကွာဟမ်မရှိကောက်ထွက်တယ်မလို့ခုတ်ထဲတာ ပေါင်းနေလေစီတို့တောက်လိုက်တရုတ်ကြီးစီတို့တောက်လိုက်ဝစီတို့တောက်သွားပြီတရုတ်ကစီကျုပ်ပြင် ကဲဒီလေရီ ဝေးဝေးတန်နေကြနေရ စားပဲ တန်နေကြနေ ဝကြီးအခုကျွန်တော်တို့ဟလာရွှေမန်းသပင်အတွက်ဆိုပြီးတော့ ဟုတ်ကဲ့ စိုက်မှုပါတယ်တင်မောင်ဆမ်းမင်းရွှေမန်းသပင်ပေါ့နော် ဟုတ်ကဲ့ဗျာ ရွှေမန်းသပင်မှာစူစီမှုနဲ့ကတာရှိတယ် ဟုတ်ကဲ့ ဒီငယ်လေးနဲ့စူစီမှုနဲ့ကပြမယ် ကမယ် စိုက်ရည်မိုးတယ်နာမည်လေးက ဟုတ်ကဲ့မို့ နာမည်မကျင်သားသေးဘူးမလား မကြင်ရသေးဘူး ဒါတော့ဘုံလေး ဟုတ်ကဲ့ မန္တလားဘုံနဲ့စိုက်ရည်ဘုံနဲ့တွဲပြီးတော့ရွှေမန်းသပင်အတွက်ပေးစား ဟုတ်ကဲ့ဝေး ကျွန်တော်ဒီဘောဒီလိုကပွဲလေးဟာမင်းသားအရင်တော့ဆိုအများကြီးကကြတယ် မဟုတ်ကဲ့ ဒါပေမဲ့အခုဆိုရင်တော့
ကျွန်တော်တို့ကဟိုဇက်ကူးနဲ့ညီညွတ်အောင်ကြမ်းမရင်းနဲ့ညီညွတ်အောင်လူလေးခွဲပြီးကစားနော် 15ယောက်ပဲရှိရမယ် ဘန်ကိုလက်ချစ်စန်ကိုလက်ချစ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 ်မဲဆန်ကိုချစ်ဘန်ကိုလက်ချစ်စန်ကိုလက်ချစ်အသေးလေးဆွေးနေဆွေးတွေ့လာချစ်လေဟဲ့ရှေ့မန်းတယ်ရှေ့ကြီးလာရဟုတ်ပါမလာလားလို့အေးအလေးဟေးရွှေမန်းတယ်မယ်ဟာရွှေမန်းထားလေးနဲ့ညီကို3ယောက် ground လေးကျလိုက်မယ် ground လေးကျမဟုတ်လေကွာမဟုတ်လေဘေးအရှိကနောက်ကစားထုတ်ဩပြောတဲ့လူကပြီးရင်သူကလှုပ်တဲ့လူကကြားတာဆိုစင်ပြီလားအေးစင်ပြီပြောငါဒီရက်ကြည့်ပေးနေမယ်နော်မန်ကိုလက်ချစ်စမ်းကိုလက်ချစ်ချစ်မဆန်းကိုချစ်မန်ကိုလက်ချစ်စမ်းကိုလက်ချစ်အသေးလေးစင်နေရှင်းတွေ့တာချစ်ဒီလေးကကိုပိုင်တစ်ချင်းလေးနဲ့ကပ်ပြလိုက်ဟောကိုပိုင်စတိုင်ကိုပိုင်ခန်းလေးနဲ့ဒါကိုပြထားတဲ့ချင်းနဲ့ပဲကပ်မယ်ဘန်းကြီးဆိုရင်ကပ်ပြပြလေ Come on hey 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 Bole cara bole wara chisa le wara ma chok ko we pyan long ni la lwe shi le se ba le ko ma na shai mwa la ba ke le ba be Bole cara bole wara chisa le wara ma chok ko we pyan long ni la lwe shi le se ba le ko ma na shai mwa la ba ke le ba be Hey Hey ဝီမန္တလာကဘိုးလေးလားဟောင်းလေးဟုတ်ပါဖေကနာတာလေဗျာဘယ်လိုစိတ်မလေးဒါဆိုင်မောဖြူစင်တဲ့စိတ်ထားလေးနဲ့ချန်နယ်ကရုပ်တန်လိုက်မလောက်အားပေးဖို့ဖိတ်ခေါ်ခြင်းတယ်ဗျာဖိတ်ခေါ်မယ်ဗျာဖြူစင်တဲ့စိတ်ထားလေးဖြူစင်တဲ့ဒီကစိတ်ထားဆိုရတာဒါဟဲ့နည်းလို့တော့ချီပါလားစိတ်ထားဆိုရတာဒါနည်းလို့တော့ချီပါလားSay mo. လောက်လောက်ကိုလှလာပါဗျာလှလာပေါ့စာသားလေးဆိုအရင်မိုက်တယ်တွေ့လားဘယ်လိုမျိုးလဲခင်ကြီးရေလာပါခင်ကြီးရေလာပါခင်ကြီးရေလာမယ်ထွေးတုတ်ဘာလို့ပြောနေတော့ဘယ်ခင်ကြီးတော့ဒီလေခင်ကြီးရေလာပါဆိုခင်ကြီးလာပါခင်ကြီးလာပါဘယ်ကျွန်တော်တို့အလူပြတာသမားတွေဆိုတာဒီလိုပေါ့အပူရုပ်ကိုအပျော်လုပ်နေရတာဟုတ်တယ်ကိုမပူလားပူတော့ပူတဲ့အတွက်အပျော်လုပ်နေရဒါပေမဲ့လည်းဒီကြတဲ့ချိုးရတိုင်းပြည်အတွက်ပဲဖြစ်ပါစေမှန်ပါနောက်တော့ကြောင့်မလို့ကျွန်တော်တို့ဟိုကပ်ပြဖြော်ပြနေရရင်ကျင်းတတ်နေတဲ့ဘဝတွေပါโอเคဥပမာကျွန်တော်တို့တွေဟို
ချွေရင်းမှုကျွန်တော်တယောက်ချွေရင်းသွားလို့ရှိရင်နောက်မှအဖွဲ့ပေါင်း40-50လောက်ရှိတယ်ဒါပေါ့ဗျာကျွန်တော်ရဲ့ director ကိုဟန်ကြီးတယောက်ချွေရင်းသွားရင်နောက်မှ40-50လောက်ရှိတယ်ဟုတ်ကဲ့နော်အဲ့ဒါကြောင့်မလို့ကျွန်တော်အဖွဲ့တွေကို2ယောက်ပေါင်းပြီးတစ်ဖွဲ့လုပ်ထားတာဒါပေါ့ဗျာအဲ့ဒါမို့အဲ့လူတွေစောင်းဝင်နေကိုပြုလုပ်ပေးတဲ့တရားမှာမာလာမြန်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ရမယ်တော့ channel game မိသားစု 7 creation ဟုတ်လား7 media ကိုရွှေမန်းကိုလည်းအများကြီးကျေးဇူးတင်ပါတယ်မှန်ပါခင်ဗျကြီးတီငယ်တီမဟုတ်ပါဘူးစင်မောကနေပဲဂါရပြည့်ပြစေဂါရပြည့်တယ်အဲ့ဒါမို့ကျွန်တော်တို့ပြန်တန်းခွင့်ပေးတဲ့ကျွန်တော်တို့အတောင်ဖြန့်ခွင့်ပေးတဲ့ဒီလူကြီးများဟုတ်ကဲ့ဒီရက်မကချမ်းသာကြပါစေလို့ဆုမချွေပါတယ်မှန်ပါခင်ဗျာမှန်ပါကျွန်တော်တို့အမှုပညာကိုငွေကြီးတီးကမဟုတ်ပါဘူးဟုတ်ပါပတ်စံပေါ့အရေးကြီးတာမဟုတ်သေးဘူးမဟုတ်ပါဘူးဒါပေမဲ့ဒီလိုမျိုးဆိုတာကျွန်တော်ရရဲ့အဝေးကြီးကိုအဓိကမထားပါဘူးခင်ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အဖွဲ့ရှင်းတာနဲ့ပြီးသွားပြီဒါပေမဲ့လည်းလုတ်အောင်အဓိကထားတာမှန်ပါဒီလိုစူးစမ်းရတယ်ဒီလိုခရူကြီးနဲ့စူးစမ်းနေကျွန်တော်ချိန်နေနေတာပါမှန်ပါဗျာအဲ့အတွက်ပြုလုပ်ပြီးတဲ့မာလာမြိုင်ခလာကိုရှင်မန်းပြီးတော့ channel ကေမိသားစုအကုန်လုံးကိုဟုတ်တယ်ကြီးတည်ငယ်စီမျိုးကျွန်တော်ဆရာဝန်နဲ့ခါရပြုပါတယ်ခင်ဗျာခါရပြုပါတယ်အခုကတော့ကျွန်တော်အမြဲတမ်းပြန်တန်းခွင့်ပေးပါလို့ဆုတောင်းပါတယ်ဟုတ်တယ်ဗျာ3လမကဒီလမက team creation လေးရှိလို့ရှိရင်လည်းကျွန်တော်တို့အမြဲတမ်းပြန်တန်းခွင့်ပေးပါဟုတ်ကဲ့အဲ့အတွက်ကျွန်တော်အတောင်ဖြန့်ပြစေခင်ဗျာအတောင်မှန်လေးဖြန့်ခင်ဗျာဦးရောင်ရဲ့ရတလေးတွေဒီဝဝင်းလေးပြန်ချက်နေဦးရောင်ရဲ့ရမလေးတွေအာကာမိုးချက်ပြန်ချက်ဝေးဦးရောင်ရဲ့ရမလေးတွေအာကာမိုးချက်ပြန်ချက်ဝေးဦးရောင်ရဲ့ရတလေးတွေဒီဝဝင်းလေးပြန်ချက်နေဦးရောင်ရဲ့ရမလေးတွေအာကာမိုးချက်ပြန်ချက်ဝေးဦးရောင်ရဲ့ရမလေးတွေအာကာမိုးချက်ပြန်ချက်ဝေးဦးရောင်ရဲ့ရတလေးတွေစံပြေဝေးကဆိုတဲ့ချွေဦးရောင်ရဲ့ရမလေးတွေစံပြေဝေးကကာချိုးဝေးဦးရောင်ရဲ့ရတလေးတွေစံပြေဝေးကဆိုတဲ့ချွေဦးရောင်ရဲ့ရမလေးတွေစံပြေဝေးကကာချိုးဝေးဦးရောင်ချက်ချက်ပြည့်တဲ့ကြွေဦးရောင်ရဲ့အာကာပြလိုက်တယ်လေဦးတော်ကကြက်တွေမရှိဘူးလားဗျာကြက်တွေရှိပါတယ်ဗျဒါကိုတင်မောင်ရဲ့လုံအားလေဟုတ်ကဲ့ဟုတ်လားဗျာတမိုးရှိပါသားရဲ့နော်ဒီလိုအနုပညာကိုတကယ်ချစ်တာမှန်ပါဗျဒါကြောင့်မလို့ဖန်ကားမြေမှာတချို့မကြည့်ရတာဟုတ်ကဲ့ကိုတင်မောင်ကိုကြည့်ကျင်တဲ့သူတွေအများကြီးဖြစ်နေတာဒါပါအခုတော့ကြည့်လိုက်ရတာဝမ်းနေတာနေကြတယ်မှန်ပါခင်ဗျာဟုတ်လားဗျာဟုတ်ကဲ့တမိုးမရှိဘူးလားတန်မိုးရှိတာပေါ့ဗျာအေးအဲ့လိုပိတ်တဲ့ကြည့်နာတော့ကောင်းဆောင်ပေးတာကတော့မာလာမြိုင်ပဲမာလာမြိုင်တော့အားလုံးကျေးဇူးတင်ဗျာအားအများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီမလေးတွေဟဲ့မာလာမြိုင်မချစ်ကြဘူးလားတကယ်မချစ်ကြဘူးလားလာလင်ငယ်လေးကြည့်မနေလင်ကြီးကိုကြည့်နော်လို့ချစ်ပါအောင်ဘလို့ချော့မြင်းလေးနဲ့ချော့ပါလဲမင်းသမီးဆိုတာချော့ဖို့လိုအပ်တယ်လေဟုတ်တယ်လေမင်းသမီးဆိုတာချော့ဖို့ရင်မချွေးတွေပြန်နေပြီလေဟုတ်လေမင်းသမီးချော့လေအဲ့တင်မလိုက်မင်းတင်မလိုက်ကိုရဲ့ယောက်ျားမောတယ်မချွေးတွေပြန်နေပြီလေချွေးပြန်နေတာကိုအတန်လေးနဲ့ချော့လေမလို့မတေချာလို့ဘာကြည့်တေချာကြည့်ဒီလိုကြည့်မောနေလားလန့်ပေးပါမင်းသား
ချောဘောချောတာ မောနေလား ချွေးတယ်ပဲ ချောပဲ ကတော့ကျွန်တော်အလဲမနေပြီမင်းမထိုင်မင်းမထိုင်မင်းနာမယူမသိနားမထိုင်အမောလေးဖြစ် ရရ လာထိုင်ချောရမှာအဓိကချောဖို့အရေးကြီးတယ် ကင်မရာကျွန်တော်ရိုက်ကျွန်တော်ရိုက် မလို့ညီလေးတို့လည်းပါမယ်လေညီလေးပါမယ်လေဟို focus ကို3ယောက်လုံးဖြတ်လိုက်နော်ပြီးမှ long track နဲ့ယူပြီးတော့ ကျွန်တော်တလုံးနဲ့တည်တာပြော ဒီလိုလေပြောမယ်ဆိုဒီမှာချော့မချွေးတယ်ကြီးပဲကိုလင်ယောက်ျားကိုချစ်ရမယ်လေ ဟိုမင်းနဲ့ညားတော့မယ်ဆိုတာငါလည်းလည်းပြီးမယ် ပြောဖို့ချစ်ရမယ်အဲ့တော့ချစ်စလုံးနဲ့ချစ်ကချစ်ကိုချစ်လားချစ်ကချစ်ကိုချစ်လား ချစ်ကချစ်ကိုချစ်လား တဲ့စကားလေးကချစ်စရာလေ အဲ့တော့ငါတောင်ကူကအိမ်မမလိုက်ပြောခိုင်းပါလားရှစ်ကရှစ်ကိုရှစ်လား ရှောက်ချိုတီးတွေဆိုစောက်ချိုတီးတွေရမယ် ညောင်းနေဝင်နိုင်ငံရေးတွေမပါဘူးလေ ချစ်ကချစ်ကိုချစ်လား ချစ်ကချစ်ကိုချစ်လား ဟောကိုစမပြောနေပြီလေ ငါပါပြော ဟာချစ်ကချစ်ကိုချစ်တာပေါ့ဒါလေးပြောမလဲဟောဒီမှာချစ်ကချစ်ကိုချစ်တာပေါ့ လက်မပါနဲ့တင်ပေးတာ ချစ်ကချစ်ကိုချစ်တာပေါ့ ဒါပဲချစ်ကချစ်ကိုချစ်လို့ချစ်ကချစ်ကိုချစ်တာလား ဟုတ်လေနည်းများပါလေ ချစ်တယ်ည နည်းများပါလေ ဟဲ့ချစ်ကချစ်ကိုချစ်လို့ချစ်ကချစ်ကိုချစ်တာလားဟောတကယ်မင်းသမီးခေါ်ရအောင်မထားရတော့ရှည်တော့မရမှာဆိုဖြည်းဖြည်းချင်းချစ်ကချစ်ကိုချစ်လို့ ချစ်ကိုချစ်လို့ ချစ်ကချစ်ကိုချစ်တာလား ချစ်ကချစ်ကိုချစ်တာလား တရားနာသူတော်ကောင်းပေါင်းတို့ ဟေ့ဘုံကြီးစာချနေတယ်လို့ဖြစ်နေပြီ စာချတယ်လို့ပြောနေပြီလေအဲ့တော့ ချစ်ကချစ်ကိုချစ်တာပေါ့ချစ်ရ ဒါလည်းမင်းသားတော့ရသေးတယ်ဆက်ပြောအားချမခံပြပြောချစ်ကချစ်ကိုမချစ်ရင်ရောချစ်ကချစ်ကိုချစ်မှလားယင် ချစ်ကိုမချစ် နင်လင်ကြီးကိုကြည့်ပြောနော်လင်ငယ်လေးကြည့်ပြောမနေနဲ့လင်ကြီးကိုကြည့်ပြော ဒီမင်းသမီးလင်ငယ်2ယောက်ရအောင် ဘာရှိတာတော့လို့စကားရှိတာပြောချစ်ကချစ်ကိုမချစ်ရင်ရောချစ်ကချစ်ကိုချစ်မှလားငါစကားနဲ့ငါလဲနေပြီချစ်ကချစ်ကိုမချစ်ရင်ရောချစ်ကချစ်ကိုချစ်မှလား ချစ်ကိုမချစ်ချစ် ကဲငါနဲ့ကိုစမ်းမင်းနဲ့ညားလိုက်ချင်ပြီဟဲ့ ငါဘယ်မှရှိတယ်ဟန်ဆောင်မွေးရှိတယ်မင်းတော့ ချစ်ကချစ်ကိုမချစ်ရင်ရောချစ်ကချစ်ကိုချစ်မှလား ချစ်ကိုမချစ်ချစ် ကိုချစ်မှလား ချစ်ကချစ်ကိုချစ်မှာပေါ့ဘီး ကြီးရောတင်းစီရတော့မလို့တွေ့လားအကုန်ရတယ်ထပ်ပြောချစ်ကချစ်ကိုမချစ်ရင်ရောချစ်ကချစ်ကိုချစ်တယ်ပြောရင်ချစ်ကချစ်ကိုချစ်မှလား ဟာ ကိုယ်နည်းနည်းရှိသွားပြီ အခုရနေရှိဟို ဘယ်ချင်းလင်ကြည့်တာလား ဘာလို့ပြောနေရလဲ ငါရှိတာမင်းစီပဲရှိတာပဲကျွန်တော်ရှိပါဘူး ဟုတ်တယ်အဲ့လိုမပြောဘူးတော့ပန်းလေးနဲ့တင်စားပြီးချစ်လေ ဟုတ်တယ် ပန်းလေးတို့တော့ မင်းသားမောင်းနေတယ်ဟိုတပည့်ကပန်းလေးနဲ့တင်စားပြီးတော့ချော့ပါမင်းသားအမောပြေမှာပေါ့တပည့်ကပန်းလေးနဲ့တင်စားလိုက်စပယ်ပန်း စပယ်ပန်း မင်းသားတကယ်နန်း မင်းဟိုလက်နေမင်းမျက်နှာကြည့်ကြရိုးလို့ မင်းမျက်နှာရကြောက်ဖို့ကောင်းနေ ကျွန်တော်မျက်နှာချီးနေမြန်တော့တာ မင်းမျက်နှာကြောက်ဖို့ကောင်းနေရ ပြောလိုက်တကယ်နန်း တကယ်နန်း တပည့်ပြောလိုက်နင်းစီပန်း နင်းစီပန်း မင်းသားတင်းကြည်လျန်း သင်ချီလျံ မင်းသားဒေါနာပန်း ဒေါနာဘန် ပြောပြစမ်း ကြောပြစမ်း ပြော ဟဲ့နေကြောဘာလို့အားရပါအော်စမ်း ပန်းစီပန်း ရောငါဖင်နန်း မင်းလာမောနေတာကိုကောင်းကောင်းမွန်မချော့ပါလူကြီးကိုသွားနောက်တယ်အဲ့ဒါလေးနဲ့ပန်းလေးနဲ့မချော့နဲ့တူတူတုတ်တုတ်လေးခုကကလူငယ်တိုင်းကုန်ကြိုက်နေတာကားလေးနဲ့ချော့ညီမလေးကချစ်ကားလို့ပြောလိုက် ချစ်က အကူကအချစ်မရ ချင်မရ ဘာတယ်လော်လီကားလို့ပြောလိုက် လော်လီကာ အကူကအဖော်ညီမရ အဖော်ညီမရ ဟုတ်ချက်ပါပါပြီဒီလာခဲ့တလုံးနဲ့អော်လိုက်စီယာတိုင်းអော်လိုက်စီယာတိုင်းဒီရကိုင် ဟုတ်လားမဟုတ်ပဲနဲ့နေကျော်မပြောပြစမ်း ချော့တယ်ဆိုတာအမောပြေအောင်ချော့ ဒီဆိုင်ကားတော့ ဖြည်းဖြည်းဒီကျွန်တော်တို့3လခံအောင်မနေ့စူးစမ်းထားတာ ဒါလေးကိုအာတင်မိလောက်ရမှာ ဟုတ်တယ် အဲ့တော့ဒီ COVID-19 ကိုမဟုတ်ဘူးလေဟုတ် လေ တယ် ချော့လိုက် ချော့တာနော်မောသလားမောင်ရဲ့ မောဒလာမောင်ရဲ့ မောပါဦးမောင်ရဲ့ ဟုတ် ကျွန် ဘူး တော် က ပြောမယ်ကျွန်တော် ဟုတ်လေမင်းသားပြောမှာ ဆွဲလို့လိုက်တော့3လမခံမဲနေဘူး မင်းသားပြောမှာခံပြသေးဦးအိမ်လာကတွေကြံသေးတယ် ဈေးတွေကမရောင်းရသေးဘူးတောင်းတာနှိုက်မရင်းနေဟာလား အရှိရမြတ်သရုံးသားတွေပြောရှာတဲ့ဆန္ဒလားမောသလားမောင်ရဲ့ မောဒလာမောင်ရဲ့ မောပါဦးမိမရဲ့ ကျွန်တော်ပြောခွင့်ပေးပါမျက်လုံးနဲ့မျက်ခုံးနဲ့ တောင်းတာနှိုက်မရင်းနေဟာလား ဟောပြောရှာတဲ့ဆန္ဒလားမောသလားမောင်ရဲ့ မောဒလာမောင်ရဲ့ မောပါဦးမိမဘာလို့မောမှာမောဘူး တောင်းတာငတ်ပြီ အေးငါလည်းခွဲပြောက်သွားတာဟုတ် မမောဘူး တကယ်မမောဘူးလားရဲ့ တကယ်မမောဘူးလားယင် တကယ်မမောပါဘူးဗျ မောပါဘူး တကယ်မပန်းဘူးလားရဲ့ တ
တကယ်မပန်းဘူးလား တကယ်မပန်းမအောင်ကျွန်တော်ဘယ်ပဲလိုက်အောင်တကယ်မပန်းမအောင် တကယ်မမောမပန်းရင် တကယ်မပုံမပန်းရင် ကိုတင်မောင်ဆမ်းမင်းဝင်း ကိုတင်မဆမ်းမင်းဝင်း ကာရာတေက ကလာလေးရ လို့ လှလုံလုံးလို့ အဲ့လိုပြောတယ် လောက်တစ်ပိုင်းလောက် မဟုတ်လေဘယ်ပိုက်လာ ဟဲ့ နောက်တစ်ပိုက်လောက်အကလေး အခါလေးကလေးနောက်တစ်ပိုင်းလောက် လောက်တစ်ပိုင်းလောက် 6လ10လ ကိုလာ သင်ပေးထားတဲ့အခါလေးတွေလေ ဩ သင်ပေးထားတဲ့အခါလေးတွေ တမီးထားတဲ့ကလေး ကပ်ပြပါအောင်လင်လေးရဲ့ ကပ်ပြပါဦးလင်လေးရဲ့ ဒီအိမ်ပြောင်းပြီးမှဘလို့ဖြစ်သွားလဲမသိဘူး ပြောလိုက် ဟဲ့ မောကလား ဘယ်လိုလဲ ဟုတ်လေတေချာပြောလိုက် နေရာလေအဲ့နှစ်ယောက်ကြားမှာညားတော့မယ် ဖေ ပြော ဖေ လား လေမင်းကဖေဖေမောင် မောင် ညောင်းမော ကိုတင်မောင် ကိုတင်မောင် ကိုတင်မောင်ရဲ့ ကိုတင်မောင်ရဲ့ အတန်လေးอ่ะ အတန် အတန် အတန်လေး နေမေအတန် ငါစကားမပြီးဘူးလေကိုတင်မောင်ရဲ့အတန်လေးอ่ะ ကိုတင်မောင်ရဲ့အတန်လေးရ ဒီပါ ကောင်းလွန်လွန်းလို့ ကောင်းလုံးလုံးလို့ နောက်တစ်ပုတ်လောက် နောက်တစ်ပုံးလောက် ဆိုပြပါအောင်လင်ကြီးရဲ့ ဆိုပြပါဦးလင်ကြီးရဲ့ စိန်နွယ်ကပန်း ပဲလွယ်ကဆို ဟောအေးပြောင်းမြန်ကြီးဖြစ် ဟယ်လိုမိုက်တယ်လွတ်နေလားဟယ်လိုကဲအားလုံးပြောရှင်းကြပါသည်ဒါလည်းကြတော့မင်းသမီးငယ်လေးကြတော့သူတို့ကဟောပေါ့ကတဲ့နေရာမှာမင်းသမီးအင်္ဂါရက်နဲ့ဟောအရင်တော့ဆိုစုံကိုပြောမရကြဘူးပေါ့နော် ဟုတ်တယ်ဗျ မရကြတဲ့ခါမှာကျွန်တော်မင်းသားလေးတွေအင်အားပိုဖြည့်လာခဲ့ရတယ်မင်းသမီးလေးတွေလည်းဒါပေမဲ့လည်းစုံကိုပြောမရကြပေမဲ့လည်းဟုတ်အုပ်စုလိုက်ကတဲ့နေရာမှာဆင်ပြေတယ် မနဲ့ အဲကြောင့်မို့ကျွန်တော်တို့လက်တွေအကုန်လုံးကညီလျက်ပါပဲ ဝတ်တရားဒီကောင်းဒီလာဒီအိတ်နေဆိုင်ဆိုင်တပင်းမဟာပန်းလို့နဲ့ထိုင်ထိုင်လိုက်လိုက်ပြောကြရှင်းစရာခင်စရာမြင်စရာပြောဒီကလည်းတွဲလို့ပြင်မာလာမြိုင်ဝတ်တရားဒီကောင်းဒီလာဒီအိတ်နေဆိုင်ဆိုင် တိုင်းပြည်အတွက်အကျိုးပြုတဲ့လက်ကလေးနဲ့နော်မင်းသမီးရောမင်းသားအစုံညီပေါ့ ဟုတ်ကဲ့ အဲတော့ကျွန်တော်တို့လက်တွေနဲ့တိုင်းပြည်အတွက်အကျိုးပြုကြပါစို့အေးဒုလမင်းများလှူရှားရင်တိုင်းပြည်အတွက်ကိုပြုကြစုတည်တဲ့ရွပြူကြွားကြွားဒုဒမအကနဲ့လားဒီနဲ့မို့ရခိုင်နေဖို့ရဒုတော်ဝန်ပါဒုလမင်းများလှူရှားရင်တိုင်းပြည်အတွက်ကိုပြုကြပြန်ညူညူကြွားကြွားဘုရားအကနဲ့လားပြည်ရမို့ရခိုင်နေဖို့ရဒုစတော်ဝင်ပါကဘာဘတော်မှာကိုယူဝေကြွားတင်တယ်လို့လားရှင်ဒီကတော့ဆေအားပေးလို့လို့ရှင်ယူကြွားလာတယ်ဗျာချစ်စရာလေးတွေဗျာထောင်စင်ကြိုးသားရွှေမိုင်းရပါပဲဗျာ ဟုတ်ချေ ဘာလို့လဲမင်းသားလေးကြိုးသားပန်းသားကတော့မြေမှုတဲ့တိုင်းပါပဲ ဟုတ်ကဲ့ ဆက်လက်ပြီးတော့ကြိုးသားပန်းသားနဲ့ပြည်တယ်မြောက်ဖြစ်ပြီးတင်ဆက်ပေးဦးမယ် ဟုတ်ကဗျာ ကဲအားလုံးကျွန်တော်ညီကိုမနမတွေ ဟုတ်ကဲ့ ကျွန်တော်လက်ရှိချိန်မှာအခုကောက်ဝါသချင်းနေမှာကျွန်တော်သချင်းနေနေကျွန်တော်ဟောပေါ့ဖိုးဖိုးရဲ့သချင်းနေများ မှန်ပါဗျာ အဲ့သချင်းနေများတယ်ပြီးတော့ကျွန်တော်ခုဆိုမဲ့သချင်းလေးရကျွန်တော်ဆရာသမား
ကျွန်တော်ဆရာသမားရဲ့တခြင်းလေးတစ်ပုဒ်ကိုကျွန်တော်ဖေဖေကကျွန်တော်ဆရာသမားပေါ့နော်ဟုတ်ကဲ့ကျွန်တော်ဆရာကြီးထဲမှာကျွန်တော်အခါသင်ရွေးခဲ့တယ်ကျွန်တော်ဆရာဦးလေးဦးချမ်းသာပေါ့နော်ဟုတ်ကဲ့ခင်ဗျာကာရပြုပြစီဟုတ်ကဲ့ဗျာနားဆက်ပြစီငှက်ကလေးများတွင်လို့မြည်ရပါတယ်ခင်ဗျာဟုတ်ကဲ့ပြန်ရရဲ့ငကလေးများတို့နဲ့တန်ရောစင်ဆိုတာရဲ့တော့ရှင်နေဝဲအချနေအိုမပရိသပါမဝဲဝဲဒီချိုဒန်တာဒီဆိုနေအကားဆန်းကလေးနဲ့ကွယ်ဝေဟင်မပြန်ရရဲ့ငကလေးများတို့နဲ့တန်ရောစင်ဆိုတာတော့ရှင်နေဝဲ我们不知道爸妈问问题，就难道你手里搞三个零的鬼？阿里两妈的，卡罗比不要这个呀？ကျွန်တော်တပါတော့မှာမအီးစေးချင်ပါဘူးခင်ဗျာဟုတ်ကဲ့ကျွန်တော်တော့ည9:00နာရီမနေ့6:00နာရီထိလှုပ်လှုပ်ခဲ့ပါဟုတ်ကဲ့ဟာလားမနေ့6:00နာရီ9:00နာရီထိလှုပ်လှုပ်ခဲ့မှာဟုတ်ကဲ့အဲ့လိုတပါတော့ကတ်လာနေတော့လားနောက်နေ့အတွက်အစစ်စစ် program လေးလာအောင်မှာပေါ့လို့ဟုတ်ကဲ့နည်းနည်းလေးရှိုးတာလည်းပါတော့ပေါ့နော်ဟုတ်တယ်ဝက်ဖေးတို့လည်းဒီတစ်ပတ်စာဟုတ်ဒီလောက်နဲ့ပဲတင်းတင်ပါအောင်လို့ဒါပေါ့ဗျာဒါပေါ့ဟာဒီတစ်ပတ်ဟာအပြည့်လည်းမပြအောင်နောက်ဘက်ကြောင့်မှကြည့်ကိုရီးယားကားတွေလို့ပိုင်းလေးတွေနဲ့လာလေရုံဝတ်ထားတာဒါ episode တွေပေါ့ episode တွေဟုတ်တယ်အဲ့တော့လို့နောက်တစ်ပတ်ကလည်းတူညီတာအရာတစ်ခုကိုပြောမယ်ဆိုလို့ရှိရင်တော့ဟုတ်ကဲ့ program list တွေအကုန်လုံးမတူညီပါဘူးဟုတ်တယ်တူညီတာ3ခုပဲရှိပါတယ်ဟုတ်ကဲ့ဟန်စာမိုးရဲ့တင်မောင်ဆမ်းမွေးရဲ့မာလာမြိုင်ရဲ့ဒီ3ခုပဲရှိပါတယ်ဒီ3ခုပဲရှိတယ်ကျန်တဲ့ program တွေကဘာမှမတူစေရပါဘူးမှန်ပါ program မတူဟုတ်တယ်မတူဒါအများကြီးပဲအဲ့တော့ကျွန်တော်တို့တင်မောင်ဆမ်းမွေးရဲ့ဟန်စာမိုးရဲ့မာလာမြိုင်ရဲ့ဟုတ်ကဲ့3ခုကနေပြီးတော့နောက်ထပ်ဗီဒီယိုများတွေလည်း channel လေးကို like and subscribe လေးလုပ်ပေးဖို့မြင်မတော်ပါနဲ့ဟုတ်နော်အားလုံးပဲစီပြေကြပါစေခင်ဗျာ